哎，哥，我们有叫明了哇，阿龙没？ 哎，没错嘛，都那，姑妈来，我也高呢，那招那苗里要的呢，喏，哎，招那着，不便宜，那苗里要的便宜，哎，阿龙妹，我那是尼姑的，阿龙妹明了哇，别喏，明了伢伢哩哇，现在我地位啊，着那起码一多的呢，着那招那呢，着那后边个考虑别喏，明年啊，着那都，考虑，排呢，多少奶奶了，排多少奶奶喏。 哎，不会少吧？一边喏，就那三百块，反正欧版不会，那白牙比空嘛的。哦，多的，他妈三点也四多一边喏，完，对不？哎，完了，那新牛的话，就那平时啥的，完了，那白牛的话，白的，就那四百那平的，几厘米万几嘛，平高里的平米，大概是啥那玩意喏？完了，白牛的话，那两牛的话，阿龙我接的那几玩意喏。你也白的奶奶不要喏，多的那多一点。 哎，没几笔了，加油呢！好给吧，我到时候没对了来加油呢。一些老的兄弟的呢。排排，不能回家去了。不要，不要，不要回家吧，对呀。我那个，你当了呗。 不要，当红的不一样嘛，你当不一样，哎，你不一样，他当不一样嘛，哎，他当不一样，他等于不一样嘛。哎，那你不要嘞，招待招待三百人哦，明年路嘞，排队。哎。 啊，交代一个，啊，交代一个，啊，交代一个，啊，别拉你，啊，别拉你，我交代，啊，别拉你，我交代，今天要不就来了，怎么不来嘛？今天要不就来了，我交代。没事，没事，那个，不要不要，我去，我去，我去，加油，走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 ，
ဟုတ်ပါဘူးဆက်သွားမယ်။
ာကြီးအဲ့မှာလူကြီးကတော့ရန်သူပြောချိန်သူအာအာဒီနေနေနေအေးဟိုးရက်ဆက်ပါလေကျောင်းတိုင်းရေးရေးအားလေးသာပြီအာနိုင်ရေးကြီးလေဟိုးသူပါဟဲ့ကျောင်းတိုင်းကတော့42ပြန်နော်ကျောင်းတိုင်းရောက်တော့၄မှတ်တာနဲ့နှစ်မှတ်တာနဲ့ဥဆောင်ထားပြန်ပြီပြန်နော်သာပြီပါဟိုးပါအဲ့အမှတော့3 4ပါနော်တမက်ထက်တက်ပါပြန်ပြီနော်ကျွန်တော်တော်ဒီနေ့ကတော့အေး4 on မဲ့ပြူပါ4 on ပါအစီလောက်တော့ okay လောက်တော့ okay okay ဟာဘလို့ဘူးလို့ကျွန်တော်စမွှေးရိုက်ထားမှာကိုမင်းဝေကောင်းနေကြည့်ရည်ရားတယ်ဟုတ်ကဲ့ပါဩကောင်းပါပြန်နော်ခြေမာကြီးနဲ့ကျွန်တော်တို့ဟုတ်ကောင်းပါအဲ့တော့ကောင်းပါပြီပါအေးကောင်းပါရဲ့နော်ဟုတ်ပါဖို့လားဟုတ်ကဲ့ပါကိုမင်းပဲချင်းလိုက်လွင့်ပါလေမေးမယ်ကိုပြရေးသူဟိုဘက်ရောက်နေမှာအထီးလို့ရောက်နေစကားတော့ပြောနေဥပြောင်းနေဟိုးကောင်းပါရဲ့နော်ချောင်းတိုင်ပေါ့ပါရတော့ကျွန်တော်ချေမာကြီးရဲ့တက်ချင်းတော့ចောင်းလိုက်တော့កာရကလုံးရပါပြီเนาะဘယ်ရမလဲမရတော့ဘူးပြန်တော့ပွဲဆောင်တော့ချေမာကြီးတွေပဲအကုန်လုံးကဟုတ်တယ်အရင်တော့ရောက်လာလို့တတိယစုကြီးလာတော့အေးဟောကျွန်တော်ကတော့ဘုရုဘလားလေဟုတ်ကဲ့ပါဘုရုရေကျေးဇူးပါနော်အမှားရပါလေဆိုမေးရတစ်ချက်ဖိုက်ကျဲပါမှာနော်အေး
ไอ้เจ้าอยู่เลยจิ๋วเซ่ไม่ไหวเลยเฮ้ยโอเควะกูตื่นได้เนาะเอ้เซ่ยังแพ้ไหมเนาะโอเลเว่แล้วว่าวันนี้ยูต้ายูรู้จักไหมเนาะตื่นเดี๋ยวกูเซ่ไม่แข็งหรอกกูจะนอนหลับหมดแล้วเนาะแล้วแต่กูมาแพ้จนเดี๋ยวรีบลงไปเลยเนาะไม่เซ่มาเนี่ยกูนี่นายเซ่ไหมมองแต่คอลี่ ไม่กูไม่อะไรที่ตรงนี้ครับโอ้ดูมันดูเราซ้าเลยมันดูมันเวียเอาไปเลยไม่เอาไปเลยครับเฮ้ยเฮ้ยมาเวีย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 เว
Nice, Emma. Oh, young. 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 Tôi học cái gì đấy? Cô mến rồi. Kalau lewat pun, jangan ibu pun lewat, lalu mian. Oh, lalu mian. Kau mian pinjam view, eh mah tuan lalu. Berapa dia? Hu ni, cina dua ni ni. Kau kali ni pula, ini cina dua. Kacau gue dia, cina dua pula dia ni pun. Eh mah, hu ni, aku show pun sih dia, show pun naik juga dia. Kain sahaja, cina di pun kena dia. Tak bawa ni, cina dia sabi kalau. Nine, 11 mana, no? Okay, bagus. Apa yang cerita ni ada mana? Kau mana, no? Cenderung cawan dia sabi kalau nak terlalu terpaut dia ingat, no? Cenderung. Eh, mana kalau cenderung bah, ni bah ini lima lah.
ဟုတ်တယ်မလားအဲ့မနေရနော်ခလေးလေးနဲ့တော့ဟုတ်တယ်ဒီကနေမှလို့ပေါက်တာလေဟောလေအလေးပဲတက်မှာအမှတော့တမှတ်ပဲကွာဟာတော့ပဲနော်ကျွန်တော်တို့နေရာခလေးလေးနဲ့ဘာကြီးဟောလေးမမလေးခေါ်လေးရှုံးသားတယ်ပွဲပြန်နော်ចောင်းတိုင်းနဲ့ခေါ်လေးကိုနော်ဒါခေါ်လေးကလည်းကျွန်တော်တို့ចောင်းတိုင်းနဲ့ခက်နေပြီဆိုတော့သူတီတီငင်ငင်နဲ့ခက်ကစားနေရယ်ပဲနော်အဲ့ပြလှုပ်ပြီးတော့တွေ့ရတယ်ပဲနော်တွေ့တန်းဖြစ်သွားပြီပဲနော်ကျွန်တော်တော်သင်းရဲ့စားပြတော့ပိုက်ထောက်ပြီးတော့ကြာလာတယ်ပြန်နော်တကယ်ကောင်းပါလေအဲတော်သင်းကကိုမင်းဖုံးစုံနှောင်းပေးမယ်တဲ့လူကြော်တော့ကလုံးနေလို့ဒီမှာတိတ်မကောင်းပြန်လို့ကိုမင်းအဲ့ကျွန်တော်ပြောတဲ့ဆံကိုသွားလိုက်ပါဆိုတော့ဘာလို့မကားပြန်လဲလို့ရှိရမိွာကျွန်တော်နိလေပတ်စုံတွေ့တယ်အဲ့အမှားတော့တန်းတွဲပါလားနော်စားပစ်ချိန်မောင်เออโอ้ก้าวมาเนาะตอดิงขาวนี่เนี่ยตอกพี่แล้วตะตายาพั้นหน้าดิโอเล่มีดอกมาว้าก้าวมาเลยเว้ยเนาะจนเราเอ้คลีคลีดิโอ๊ยตะแกอ้ามีดิโอ้ขอลีก้าวมาเลยเนาะขอลีโอ้ต่อไปเนี่ยไม่ได้แล้วเปียนพี่เฉยมาอีขอลีโอ้ยัดเสร็จบาเลยอ้าဟုတ်11ပဲเนาะဟုတ်ดิလေဟာဘာမိတယ်ဟုတ်တော့ငယ်ရာကြီးတော့เอ๊ะဘယ်လိုလဲဟဲ့လာပြီဒီရသေးလားဒီလားမောင်ဟမ်ဘာလို့ဘာလို့ဘာလို့မတက်ခွန်နေတာဟယ်လိုဟုတ်လားကိုမင်းနာမည်ဟဲ့အမှတ်ကတော့ကိုမင်းနာမည် point တန်ပါကိုမင်းရောကြီးတွေ့လားဟဲ့နော်ဟုတ်လေပါငါဖုန်းကြည့်လိုက်တာနဲ့အေးတိုင်းမော်ကြည့်ရှုတဲ့ဝါသနာရှင်ညီကိုများအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့တောင်းလိုက်ခေါ်လေးနဲ့ကျွန်တော်တို့တော်တင်နဲ့ကျွန်တော်တို့ချင်မာကြီးတို့ရဲ့ final night open ပွဲကတော့ကျွန်တော်တို့10 match 15 match နဲ့เนาะချင်မာကြီးတို့ပဲအနိုင်ရရှိသွားကြတယ်เนาะဟမ်ဟမ်ဘာလို့ပန်လာအောင်ပြန်ဖြစ်သွားရေเนาะအဲ့မှာလာဟိုအစ်တင်ဝါသနာရှင်ညီတွေမောကျွန်တော်ဂိမ်းစားဝါသနာပါတဲ့ဒီကိုများပါခဲ့ရင်တော့ကျွန်တော်ရဲ့ sponsor ပြည့်တဲ့ GTB 1ကြီးမောဂိမ်းကောက်လေးတွေဖွင့်ပေးတော့ကစားနိုင်မှာเนาะဝါသနာပါတဲ့ညီကိုများအတွက်လမ်းညွှန်ပေးတာပါအဲအားလုံးချင်မာကြီးတင်ပါเนาะတင်းပွဲကတော့ကျွန်တော်တို့ပန်လာအောင်ပွဲဖြစ်သွားပြီเนาะចောင်းလိုက်ကတော့အဲအိမ်ပြန်လန်းကိုတော့မှတ်မိမလားမမှတ်မိလားမသိเนาะเออเอมาคลีลีโตตาผาเนี่ยก็တော့เนาะကျွန်တော်အားထက်ကလာပြီးတော့ဥပြောင်းပေးွားတဲ့ကျွန်တော်တို့ဂျော်နီလမ်းလျှောက်နဲ့ညပြန်มาပြီလို့เนาะခိုင်လဲခိုင်ရောပါကြီးเนาะဒီနေ့ဆင်းပြေပွဲဟောသေးတော့ပို့တာเออအားလုံးပဲကျေးဇူးအများကြီးတင်ပါတယ်เออပန်လေးမင်းမလာဆောင်ပေးလိုက်ပါလားလို့ចောင်းလိုက်အဖို့ရအောင်